ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဘက်စီ TV ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဘက်စီပရိသတ်ကြီးကိုပြပြပေးနေတာကတော့စမတ်ကြတဲ့မိန်းကလေးဖြစ်ဖို့အတွက်မချွေတာတဲ့အရာများအကြောင်းပဲဖြစ်ပါတယ်အခုခေတ်မှာမိန်းကလေးတယောက်ကလှနေဖို့ထက်စမတ်ကြပြီးတက်ရက်နေဖို့လိုအပ်ပါတယ်ကိုယ်ဘသူကမြင်မြင်လှလိုက်တာဆိုတာထက်ခက်တန်တန်ပုံစံလေးဖြစ်နေပို့ပြီးမိုက်ပါတယ်ငွေကြေးဆိုတာခြွေတာနိုင်ရင်အကောင်းဆုံးဆိုပေမဲ့စမတ်ကြတဲ့မိန်းကလေးတယောက်ဖြစ်ချင်နေဆိုရင်တော့ကျန်တဲ့နေရာတွေမှာခြွေတာရင်တော့ဒီလိုနေရာတွေမှာတော့ကက်စီမနေပဲ quality ကောင်းကောင်းကိုရွေးသုံးပါလို့အကြံပေးပါရစေ။နံပါတ်၁တစ်ချက်ကတော့ skin care အတွက်သုံးပါ။မိန်းကလေးတယောက်အတွက်အလိုအဆုံးက makeup ကောင်းကောင်းမဟုတ်ပါဘူး။ skin ကိုလာအကောင်းဆုံးထိမ့်သိမ့်ပေးနိုင်မယ်ဆိုရင် skin care ကောင်းကောင်းသုံးမယ်ဆိုရင် makeup လိမ့်တဲ့အချိန်ရောမလိမ့်ထားတဲ့အချိန်မှာပါပိုပြီးစမတ်ကြလှပစေနိုင်မှာပါ။နံပါတ်၁ချက်ကတော့အားကစားပါမိန်းကလေးတယောက်ရဲ့ခန္ဓာကိုယ်အလှပတရားကိုထိန်းကိုထိန်းသိမ်းသင့်ပါတယ်စတဲ့နေရာတွေမှာခြွေတာရင်တော့ခန္ဓာကိုယ်လှပဖို့ထိန်းသိမ်းဖို့ဆိုလို့ရှိရင်အကုန်ကြခံသိရင်လည်းခံဖို့ဝင်မလေးပါနဲ့နံပါတ်၃ကတော့ဖက်နှက်ပါလူတယောက်ရဲ့ခြေထောက်ပေါ်ကဖက်နှက်ကဒီလူရဲ့စမတ်ကြဖို့ကိုထောက်ပြနေရဲဆိုတာကိုမမေ့ပါနဲ့နောက်ပြီးဖက်နှက်ကောင်းကောင်းလေးတွေကကိုယ့်ရဲ့ဘဝမှာနေရာကောင်းကောင်းလေးတွေကိုပို့ဆောင်ပေးနိုင်တာမလို့ကြာရှည်ခံတဲ့ဖက်နှက်ကောင်းလေးတွေအတွက်မှတ်နေမျောပါနဲ့နောက်ဆုံးချက်ကတော့စပင်ပါမိန်းကလေးတယောက်ရဲ့ဒုတိယမျက်နှာကစပင်ပါပဲစပင်ပြောင်းလဲသွားရင်ကိုယ့်ရဲ့မျက်နှာကလည်းတမျိုးပြောင်းလဲသွားမှာပါကိုနဲ့လိုက်ဖက်တဲ့စပင်ပုံစံဖြစ်နေမှာဘယ်တော့တော့ကိုယ့်ကိုယ်ကိုယုံကြည်မှုရှိနေတတ်ကြတာပါဒါကြောင့်စပင်ထိမ့်သိမ့်ဖို့အတွက်စပင်ပုံကျလှပဖို့အတွက်သုံးဖို့လိုလာရဲဆိုလို့ရှိရင်အယူသေးကောင်းတဲ့ပစ္စည်းတွေနဲ့ကစီမနေပဲလုပ်တတ်ပါတယ်ဒီလိုဘုဟုတုတ္တရဘွေရအကြောင်းအရာတွေနဲ့အတူအလှပနဲ့ပတ်သက်တဲ့ကဏ္ဍတွေထူးဆန်းထွေလာအဖျားဖျားတွေကိုမရိုးနိုင်အောင်တင်ဆက်ပေးသွားမှာဖြစ်လို့ဗစီတီဗီကိုအမြဲဆောင်ချီအားပေးဖို့မမေ့နဲ့နော်